တီးဆောင်ကျဲဒီလောက်စားမယ်စာရေးသူလောက်ကြည့်တော့လာပြုပြင်ကြီးရေနှစ်ပိတ်တာကြား20ချက်တာကျဲဒီ7ချက်18ချက်တာအချင်းငယ်အနှဲငယ်စာနှဲငယ်တတိအနှဲငယ်လီထားပါဒီအစာမင်းမီနှက်သက်တော့တတိဖြိုကြီးသုံးနိုင်သည်ပြုလုပ်နေမှာရေကိုစူပွက်ထိဂျူပါတကြားတဝက်ကိုထဲပါတန်ကြားကိုဂျယ်လီမုန့်နဲ့မှွေပါတကြားရေကိုမှွေလေတကြားဂျယ်လီမုန့်ကိုထဲမှွေပါကျင်ခဲထဲပါစားထဲပါတတိထဲမွေပါစူပွက်လင်ပုံစံခွက်ထဲလောင်းထဲပါအေးခံမီဂျယ်လီကိုရေခဲတတာတွင်ထဲပါစိုင်းနေသက်သောအချိန်တွင်စားသုံးနိုင်ပါသည်ဂျယ်လီချစ်သူများအတွက်လှခေသူချစ်ချင်းမိသည်ကုန်းလေးလှခေသူလှပြုပြီး Every moment has permanent happy sense be Lucky the beauty school 27th day February 2020 Tuesday 8:21 PM phone 09978836585 09964688474 215 First Road, Chakasan Road, Tamu Yangon, Myanmar.